ဒီမိုကရက်တစ်မြန်မာအတန် TVB ရဲ့နိုဝင်ဘာလ22ရက်ညနေခင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့ကုလသမဂ္ဂလုံခြုံရေးကောင်စီမှမြန်မာအရေးတကားပိတ်ဆွနှွေးခဲ့တဲ့သတင်းမြန်မာလူဦးရေ2သန်းလောက်ကို WFP ကမ္ဘာစားနပ်ရိတ်ခတ်အစီအစဉ်ကကူညီထောက်ပံ့ပေးမဲ့သတင်းနဲ့ကမ်ပိုင်တီမျိုးနဲ့တရုတ်နယ်စပ်ကုန်သွယ်ရေးစခန်းကို KIA ပူးပေါင်းတပ်ကသိမ်းပိုက်လိုက်တဲ့သတင်းတွေနားဆင်ကြရမှာပါ။မြန်မာပြည်နဲ့ပတ်သက်တဲ့တကားပိတ်အစည်းအဝေးပွဲတရက်ကိုအမေရိကန်ပြည်ထောင်စုနယူးယောက်မြို့ရှိကုလသမဂ္ဂလုံခြုံရေးကောင်စီမှဒေသစံတော်ချိန်နိုဝင်ဘာ20ရက်ကကျင်းပခဲ့ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီလက်ရှိအလှည့်ကျဥက္ကဋ္ဌဗြိတိန်နိုင်ငံကဦးဆောင်ကျင်းပတာဖြစ်ပြီးဆွေးနွေးတဲ့အကြောင်းအရာတွေကိုထုတ်ဖော်ပြောဆိုတာမရှိသလိုဆုံးဖြတ်ချက်ရလဒ်တွေလည်းထပ်ပေါ်လာတာမရှိပါဘူး။ဒီအစည်းအဝေးမှာကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဂျူလီဘစ်ရှော့ပ်နဲ့အာဆီယံဥက္ကဋ္ဌမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တင့်အာလုကဲအိုကီတီကွန်တို့လည်းတက်ရောက်ဆွေးနွေးခဲ့ကြပါတယ်။ကုလသမဂ္ဂဆိုင်ရာဗြိတိန်သားအမတ်ကြီးဘာဘရာဝုဒ်ဝတ်ကတော့မြန်မာနိုင်ငံကအရက်သားပြည်သူတွေကိုအကာအကွယ်ပေးရေးနဲ့ပတ်သက်လို့ဦးတည်ဆွေးနွေးမှာဖြစ်တဲ့အကြောင်းအစည်းအဝေးမတိုင်ခင်သတင်းတောက်တွေကိုပြောပါရယ်။ဩဂုတ်နဲ့အောက်တိုဘာလအတွင်းစစ်တပ်ကမြန်မာပြည်သူတွေကိုလေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တာဟာစစ်အာဏာသိမ်းပြီးကတည်းကဆိုရင်ပမာဏအများဆုံးဖြစ်တဲ့ပောက်ကွဲစေတတ်တဲ့မြေမြုပ်မိုင်းတွေနဲ့လက်နက်ကြီးတွေလည်းပုံမို့အုံပြလာတာကိုလုံးဝရှုံချပါတယ်လို့ပြောပါတယ်။လုံခြုံရေးကောင်စီအနေနဲ့အရေးယူဆောင်ရွက်မှုတွေလုပ်ဖို့အတော်လေးအချိန်နှောင်းနေပြီလို့လည်းပရိတင်တာအမတ်ကပြောပါတယ်။လာမယ့်2025ခုနှစ်မှာမြန်မာနိုင်ငံကလူဦးရေ2သန်းလောက်ကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးဖို့စီစဉ်နေတယ်လို့ကမ္ဘာစာနာရိတ်ခအစည်းအဝေး WFP ကနိုဝင်ဘာ20ရက်မှာထုတ်ပြန်ပါတယ်မြန်မာနိုင်ငံရဲ့ပဋိပက္ခဖြစ်ပွားရာနေရာဒေသတွေကိုအရေးပေါ်အကူအညီအထောက်ပံ့တွေတေချာရောက်ရှိနိုင်အောင်ဒေသခံအဖွဲ့အစည်းတွေနဲ့လက်တွဲပြီးလှုံ့ဆော်ဖို့စီစဉ်ထားတယ်လို့ဆိုပါတယ် WFP ရဲ့အထောက်ပံ့တွေထဲမှာပဋိပက္ခတန်ခံစားရသူတွေအတွက်အရေးပေါ်ကယ်ဆယ်ရေးအထောက်ပံ့တွေအပါအဝင်ကလေးငယ်တွေမိခင်တွေနဲ့ HIV TB ဆေးကုသခံယူနေသူတွေအတွက်အာဟာရအထောက်ပံ့တွေပေးအပ်တာရရလူတို့ကြမ်းကြမ်းခံနိုင်စွာမြင့်တင်ရေးအစီအစဉ်တွေပါဝင်ပါတယ်လက်ရှိမြန်မာနိုင်ငံမှာလူ၄ယောက်ကိုတယောက်နှုန်းနဲ့လူဦးရေပေါင်း 73.3 သန်းဟာစားနပ်ရိတ်ခါမလုံလောက်မှုကိုရင်ဆိုင်နေကြရပြီးလူဦးရေ3သန်းခွဲနီးပါးဟာပဋိပက္ခကြောင့်အုံမဲ့အိမ်မဲ့ဖြစ်ကနေရစွန့်ခွာတင်းရှောင်နေကြရပါတယ်တရုတ်မြန်မာနယ်စပ်ကမ်ပိုင်တီမြို့နဲ့ကမ်ပိုင်တီနယ်စပ်ကုံသွင်းရေးစခန်းကိုနိုဝင်ဘာ20ရက်ညနေ 9:00 ဝန်းကျင်လောက်မှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့ကသိမ်းပိုက်လိုက်ပြီးဖြစ်ကြောင်း KIA ရှေ့တာနဲ့နီးစပ်သူတွေနဲ့ဒေသခံတွေစီကသိရပါတယ်ကမ်ပိုင်တီမြို့နယ်စပ်ကုံသွင်းရေးစခန်းကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကနိုဝင်ဘာ9ရက်မနေ့9:00ခွဲ10:00ဝန်းကျင်ကစစစ်မျက်နှာ3ခုဖွင့်ပြီးပိတ်ဆို့တိုက်ခိုက်ခဲ့ပါတယ်စစ်ကောင်စီနဲ့ပူးပေါင်းတပ်ဖွဲ့တွေကတပ်စခန်းတွေမှာတော့မနေကြတော့ဘဲမြို့တွေကတိုက်တွေဟိုတယ်တွေမှာပြန်ခုခံပြစ်နေကြတာလို့ဆိုပါတယ်ကမ်ပိုင်တီမြို့ကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေဝင်ရောက်သိမ်းယူနေခြင်းစစ်ကောင်စီဘက်ကတိုက်လေရင်နှစ်စီးရောက်လာပြီးပြန်ဝဲနေပေမဲ့မိုးအုပ်နေပြီးခဏအတွင်းလေပြင်းမိုးကြီးလာတာကြောင့်ဘုံကျဲခဲ့တာမျိုးတော့မရှိဘူးလို့ဒေသခံတွေကပြောပါတယ်ထိုင်းနိုင်ငံလေပိုင်းစမုတ်စခေါင်ခရိုင်မဟာချိုင်မြို့မှာအလုလက်မဲ့မြန်မာလုပ်သားပေါင်း300ကျော်အလုရှာပေးတဲ့ပွဲစားရဲ့အလိန်ခံရလို့နိုင်ရီပေါင်းများစွာအစာငတ်ခံစံတပြခဲ့ကြပါတယ်။ Indus Furniture Center အမည်ရှိအလုယုံမှာအလုသမားပေါင်းရာနဲ့ချီလိုအပ်နေပြီးအဲ့ဒီမှာအလုဝင်ခြင်းရင်ဝင်ကြေးပေးရမယ်လို့ပွဲစားတွေကပြောတာကြောင့်အလုသမားတွေကယုံကြည်ပြီးပတ် 3,500 ကနေ 9,000 ထိပေးခဲ့ကြတယ်။နိုဝင်ဘာ20ရက်အလုပ်ဝင်ရမယ့်နေ့ကိုရောက်တော့အလုပ်ရုံထဲကအဝင်မခံတာနဲ့အဲ့ဒီဝင်ထဲမှာပဲထိုင်ပြီးစန္ဒပြခံကြတာလို့ရှေ့ပြအလုပ်သမားအရင်ဆောင်ရွက်နေတဲ့လက်တွဲကူညီ AAC အဖွဲ့ဒါရိုက်တာဦးခိုင်ကြီးက DVB ကိုပြောပါတယ်ဒီကနေ့မနေ့မှာတော့ခုတ်ခမ်းနယ်မြေရဲစခန်းမှာသွားပြီးတိုင်ကြားလိုက်တယ်။နောက်နောက်ကြည့်လို့အလိမ်မခံရအောင်အလုပ်သမားတွေဘက်ကလည်းအယုံမလွယ်ဖို့တေချာစုံစမ်းဖို့အကြံပြုလိုတယ်လို့ဦးခိုင်ကြီးကပြောပါတယ်။စစ်တပ်အနာသိမ်းပြီးကနေကဖမ်းဆီးခံရပြီးထောင်ဒဏ်6နှစ်ချခံထားရတဲ့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဦးတောင်ထွန်းဟာနိုဝင်ဘာ20ရက်ကမန္တလေးစေယုံကြီးမှာဆေးကုသမှုခံယူနေရတယ်လို့စေယုံနယ်နေဆက်တဲ့တင်အရင်းမြစ်တွေစီကသိရပါတယ်။ဦးဘူထောင်မှာပုံမှန်55နဲ့ထောင်တန်9နှစ်ကြာနေရတဲ့ဦးတောင်ထွန်းဟာမနေ့မနေ့17နှစ်ဝန်းကျင်ကမန္တလေးစေယုံကြီးနှလုံးရောဂါအထူးကုထာတာကိုလာရောက်ပြသခဲ့တယ်လို့စေယုံနဲ့နီးစပ်တဲ့သတင်းအရင်းအမြစ်က TVB ကိုပြောပါတယ်
စစ်တပ်ကအာဏာစသိမ်းပြီးကတည်းကဝန်ကြီးဦးတောင်ထွန်းကိုဖမ်းဆီးပြီး2022ခုနှစ်ဧပြီ22ရက်မှာအာဂတိပုံမှတ်3ခုနဲ့ထောင်ဒဏ်6နှစ်ချမှတ်ခဲ့တာပါ